艾玛撒对了，艾玛撒对了，艾玛撒对了呗。艾玛撒对了。压力过夜了。那地呢？好吧，把地主把地。我地主我不搞那地。我就奶奶花奶奶票嘛。哎 ，TV。你看，咱们搞到。哎呀，哥。哎，哎呀，亲的不？哎呀，那雷表要问下嘛？哎呀，要我的雷表啊。哎，那老公来扫他了。老公不要回，哎，你。好，就那他把你。我太有地了喂。今天搞他了。好。哪里？哪里他？呀，没他来，没他来，呀，地来没来嘞，来嘞，别买嘞。太来了。好，你那天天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 啊，啤酒，那哦，白的是的。啤酒喂，我过晒呢，乌兰江呢也鱼啊喂，你这他妈的也家家面多，五千多鱼，啥子面公边吃的？啥子面公边吃的？啊，公边吃的。五千万路啥子面公边吃的？哎，公边吃的嘞，我爱多吃点，看见不？不哈哈哈呢，不老傻傻。嗯。清淡家了，哎，闻的呀，公路边多。好。看见啥酒呀？没奶呢，不？好个。啊，我们那时候三秒多五个，没酒他嘞，那我顶个表弟。毕竟俺俩没酒瘾多，不得时间加呗。不得时间加。哎，不得时间加，就看要变哦。俺俩呢，都怕老外来说，啊不，不好啥，西酒这拿的酒，西酒这他妈，西用的多点的。你看，厉害的来背的，但西用的少，我背的不都嘛背，他妈都在背的。现在弄了我手机了，他妈的，一下我偷你啊！啊，白的。白路的还。谁偷啊？谁偷啊？我怕我偷了。我怕我偷了，这嘛这嘛没偷了，弄来洗的。谁偷的了不？好个，这闹生活了不？好嘞。好。哦。俺俩土匪呀了不？土匪比如说傻逼，不玩来酒呀了。啊，古谁用鞭鞭不？是吧？今嘛那个地呀，哪一个人我靠了他哟？哪种米呀？五的、五花一的。今老路俺的古汉路八路片的了，哎妈，腰杆的吧？人家细的，他们都有的。哎，有没有的不？把腰杆呢？不开慢慢的路，谁用钱？谁用钱不来？今老路来不玩来了是吧？这马地啊，那是人家在收的，都在在收的了，那他来收的了，供养小孩呢。刚过节了，拍马的等下来看下，有别的，刚那边闹的，市场鼓掌是吧？这马人没赚来，所以我们在。对，人没赚来不？赚来，真都在收花的。好了，这都在弄收花，啊，弄呗。都在那么搞，谁有钱嘛都有。哦，那谁有钱嘛？钱那省了些钱。好。皮来了嘞，大爷干的呀，我一弄完了。我啊，不老靠，那是。啊，我阿达不老是喜欢的。李泽桥。李泽桥，那没阿不老靠。林泰明。哦啊，林泰明，阿达干李泽桥，我林泰明，瑜伽吧，瑜伽。啤酒瑜伽。啤酒瑜伽。五千块，啥子面工变出的？好的。五千块。啊。没这个不老了。什么？哦，超市新的吧。超市新的，没阿不老靠的。到去一单路来看嘞，阿龙地下到乌松路外边。到乌松。到乌松。好个，到乌松。把路这边哩嘞，那边哩啊。哦，别的没的呀，不哩嘛哩，没的，看见了，哎，我们嘛别没的，俺种的米啊，那会干水路米啊，就到乌松路买。啊，到乌松。小些啊，一个。哦，乌片比亚的不能没不。好个好个。那多宝贝。俺种的米。好，俺种的米。好个。哇，那地里啊，不如好啊，没单林没有。哎呀，这嘛没转了，你们西龙啊，这都烂的了，说地地大了，这嘛没转过。嗯。没转那块叫皮肤好，带些皮带的啥？啊，没有烂的没。没盖污没。没烂的。那亲手给没摘的。没烂人家一点啊。好。那不了嘞，哥啊。好，那叫那表，叫那表来看哪里？啊。没有话哩。地地里啊，我不如看么嘞？我那路进来路的路进啊，表我配看么路？
ให้ขอไปมั้ยลูกအောင်ချမ်းသာအောင်ချမ်းသာတန်လျင်မျိုးအောင်ချမ်းသာရက်ွက်အင်းမြစ်တာအောင်ချမ်းသာကဘာလဲအောင်ချမ်းသာမျိုးကြီးပေါ့မြို့နယ်ပေါ့မြို့နယ်ပေါ့အောင်ချမ်းသာမျိုးအောင်ချမ်းသာမျိုးနယ်တန်လျင်မျိုးနယ်အောင်ချမ်းသာရက်ွက်အောင်ချမ်းသာရက်ွက်ကြီးဒါပေါ့အင်းမြစ်တာအင်းမြစ်တာအဲဟိုအင်းမြစ်တာရက်ွက်သေးခါပါတော့အင်းမြစ်တာရက်ွက်သေးအဲစုထူးပံဖုံးကြောင်းဘာဘာဖုံးကြောင်းနဲ့မလားစုထူးပံဖုံးကြောင်းဟုတ်ကဲ့ဒါဖုံးကြောင်းကสุรุบันพงจองสุรุบันสุรุบันไพรดะพงนี่จองนะบ่เนาะแล้วหลู่จินเนี่ยหลู่เมียหลู่โลยะเลยสุดาโหเราก็ผึกขอไปดาตันเลียตะเท้ดิยอโหหลู่จินเนี่ยหลู่ดิยอใส่ท่าก้าวเนี่ยหลู่ดิยอดีมาไอ้โหลမျိုးบ่อโจจองนี่ฤทธิ์ดิหลู่จินว่าหลู่โลก้าวเนี่ยเนี่ยเลี้ยวပြောပြไปดาอเมพงเนี่ยไม่ပြောပြไปอเมพงเนี่ยไม่ติล่ะพงอ่ะแยกๆตัวเลยဖုန်းနံပါတ်လေးမိုင်းမိုင်းဒီနဆက်တဲ့ဖုန်းနံပါတ်ကျွန်တော်ပြောပြကျွန်တော်ဒီမှာဟိုလေ2935လေးကျမဖုန်းနံပါတ်ကမိုင်းအဲ့ရမိုင်းဖုန်းနံပါတ်ကြည့်လိုက်လေသူ့ဖုန်းသူ့ဖုန်းဟုတ်ကျမရှိတယ်ကျမရှိရ3925 2935လေးဟုတ်လေဒါပဲမဟုတ်ဘူး3925 2935လေးဟိုဒီအဖွားတော့လာကူညီချင်းတော့ဒီဖောက်လည်းလာကူချင်းရင်ဖုန်းနံပါတ်လေးရပြောပြပေးမယ်နော်3925254 ဟုတ်ပါဘူး3925254 เนาะไอ้โหจัวอโจจ้องเสร็จพี่แล้วหลูโลยาได้ติล่ะหัวดาวได้หลูโลยาได้โทรนัมเบอร์ป่ะเนาะจนเสียไวพี่ไม่ตั้วอ่ะเด็ดตั้วมาเด็ดพี่เด็ดหลูเบียมาพูด้วยโหอโจจ้องนี่จนบอกปะไปดาเนาะตันเนี่ยใส่ท่าก้าวเนี่ยหลูดิหลูจินเนี่ยหลูดิดีมาหลูโลยาได้เนาะแล้วรอบเข้าเปลี่ยนเบอร์มั้ยเนาะอ่องชันตายักกั่วอ่องชันตายักกั่วจีအိမ်မြတ်တာရက်ွက်သေးစုထူပံပရိဒဘုံကြောင့်နာနော်ဂလန်ကျူးခေါ်တာပေါ့ဂလန်ကျူးလို့ခေါ်တယ်ဂလန်ကျူးလို့ခေါ်တယ်အလာလူပေးကြပါအောင်ရှိုးဟာရှဲပေးကြပါအောင်တန်လင်ရဲ့အတိုင်းဝိုင်းနေအကုန်လုံးဟိုကူညီပေးကြပါပေါ့ဒီမှာနည်းနည်းဟိုအဆင်မပြေဘူးတော်တော်အဆင်မပြေနည်းနည်းတော့မဟုတ်တော်တော်အဆင်မပြေဘူးပေါ့အကူညီပေးကြပါလို့နော်ကျွန်တော်ပြောမယ်အမေကိုကျွန်တော်တသိန်းလှူခဲ့မယ်လीနော်သာဟိုကြပြီဟုတ်ဟိုငွေဆိုတာလူတွေအတွက်ကအကျိုးပြုတယ်ဟုတ်ဒါပေမဲ့အမေပြောတာလေအဲ့ဒီလောက်ကြီးအစ်အမေတို့ကမလိုအောင်စေယုံတက်တယ်ပေါ့ဟုတ်စေယုံတက်မယ်ဆိုလို့ရှိလို့ရှိရင်ဒီကနေကားသွားတဲ့ဘာညာအတွက်ကလူလာလောက်ကိုရှိစေယုံကအကုန် free ပဲစားရတောက်တာလေးနဲ့ပေါ့ပါလူလာတွေပါလေအကုန်လုတ်ကင်ပေးတယ်ပေါ့ဟုတ်အမေဆိုရက်အဲ့လောက်အများကြီးတော့ဘဝကြီးရမယူတာဘာလို့တအားများတော့အကြည့်ဟုတ်ရတယ်လေဟုတ်သားပြပါခဏထားတာဟုတ်ဟုတ်အမေတယောက်တည်းယုံနေရတာမလားဒီသားတို့အမေသားလို့ခေါ်တာဟုတ်ကဲ့သားမေသားအမေတယောက်တည်းယုံနေရတယ်မိခေါင်းချောက်တယ်သားလူတဲ့ပတ်စံတသိန်းကိုအမေဟိုဟာလက်ခံပေးဖို့နော်တခြားနိုင်ငံတွေရောဗမာပြည်တင်းရောကျွန်တော်ကိုပတ်စံနေလွှဲပေးတယ်ဝင်းနေတဲ့ရည်စူးတဲ့ကွယ်လွန်သူတဲ့ရည်စူးပြီးပတ်စံနေလွှဲပေးတယ်မေယာမေမုံမုံနဲ့အတင်းထားရောကရံရောခံရမှာပဲမေခံစားနေလို့အပူပဲလေဟုတ်တယ်မလားအဲ့တော့တခြားနိုင်ငံတွေကဗမာပြည်တွင်းကပတ်စံနေလွှဲပေးတယ်မွေးနေ့အတွက်ရည်စူးတယ်ကွယ်လွန်သူတွေရည်စူးပြီးရောအချောင်းမျိုးမျိုးနဲ့ကျွန်တော်ပတ်စံနေလွှဲပေးတယ်နော်ဒုက္ခရောက်တဲ့လူကူညီပေးဖို့နော်အဲ့လာကြောင့်အမေကတားတူမဲ့တသိန်းကိုလက်ခံပေးပါလို့အကျိုးကြောင့်လေးရှိနေတဲ့ထပုံးဆက်ပေါ့ဒါလည်းအခုလိုက်လွှင့်ပေးထားတယ်သိလားမေဒီမှာအမေကပတ်စံတသိန်းအဲ့ဟိုလှူခဲ့လိုက်တယ်နော်မေနော်အမေကဟိုသူတို့ဆူတောင်းပေးနော်မေနော်စိတ်ဓာတ်ဒုက္ခကာယဒုက္ခနဲ့ပြာသောဒုက္ခနဲ့ပြည့်ဒီဘဝဒီနားနဲ့ဒုက္ခဆင်းရဲရောက်နေသူကုညီနိုင်တဲ့အကျိုးကြောင့်ကဘာအဆက်ဆက်တမ်းနေရအဆက်ဆက်မှာစိတ်ချမ်းသာခြင်းကိုယ်ဆင်းရဲနဲ့ဇီဝတုတ်တက်ပါစေ။ပိညာဆုနာပြပါစေမေ။ဘာမှမလို့မေ။တောင်းနဲ့တောင်းကုညီရတာလေ။ဆက်ဆရာလည်းမလို့ကြောက်ဆရာလည်းမလို့ဘလားမှလည်းဝမ်းလည်းမနေနဲ့မခံစားနိုင်မေလူပြင်းရင်တော့အတိတ်အကျိုးကြောင့်နေရှိတယ်လေ။ဒါလေကိုကားကိုကိုယ်နဲ့ယုံနေ။ဟုတ်။စပိန်လေးတစ်စီးပေါ့နော်။ဟုတ်။စပိန်ရှိလို့ရှိရင်ဈေးရောက်လို့ရတယ်ဗျ။တစ်တလုံးကဒီလိုမျိုးပဲမြားဟိုရေအားကုန်နေလို့ဟုတ်တယ်မေကိုဆက်ဘိန်းလေးနဲ့ကိုငါပြရေကျော်တို့ပါလက်ပိုင်ရောင်းဘေးဒင်းနဲ့တွက်တယ်ဘေးဒင်းနဲ့တွက်တယ်ဘေးကြအဖွဲရပါဟောဟုတ်ကဲ့အဲ့ဒါလိုက်တွက်တဲ့အခါကျဒီဖုန်းလေးနဲ့ဆော်ဝါးလေးနဲ့ထည့်တွက်တယ်ဒီဖုန်းလေးကစ
တင်ပြီးတဲ့ဘုံကြီးကနေလဲဆောင်ွယ်ပေးထားတာဟုတ်ကဲ့မေဒါနိုင်ဒေတာအတိအကျမှန်ကန်မှာဟော